မင်္ဂလာပါကျွန်တော်တို့ channel လေးကနေပြည်ရည်ရာလောကီပညာဗုဒ္ဓဓမ္မဘုသူတများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်ထားပေးပါခင်ဗျာဒီကနေ့မှာကတော့ဗုဒ္ဓဘာသာဝင်တိုင်းမတိမနေသိရှိရမယ်အနန္တောအနန္တ၅ပါးရဲ့တန်ဖိုးကြီးမားပုံကိုတင်ဆက်ပေးပါမယ်ဖျားတရားတန်ခါမိဘဆရာထိုပုဂ္ဂိုလ်၅ဦးသည်သုံးလောကထွတ်တာတပ်ပိညုမြတ်စွာဘုရားနှင့်တကားသောအနန္တဂိုင်းဝင်၅ဦးဟု၍မှတ်သားနာယူရပါမည်။မြတ်စွာဘုရားနှင့်တွဲလျက်ပြဆိုကြသောအနန္တဂိုင်းဝင်၅ဦးဖြစ်ပါ၍ထိုဖျားတရားတန်ခါမိဘဆရာထို၅ဦးအားအမြဲမပြတ်ယူသေးရပါမည်။အမြဲမပြတ်ရှင်ခိုးကြောရပါမည်။အမြဲတမ်းလည်းတတ်နိုင်တွင်လောဘဝိတ္ထုအစုစုတို့ကိုပူဇော်တင်ပါကြောင်းဗုဒ္ဓဘာသာမြန်မာလူမျိုးတိုင်းအထူးတလဲတိရှိထားရပါမည်ထိုအနန္တောအနန္တ၅ပါးအားမိမိဘဝတသက်သာပတ်လုံးလုံးဝမပြစ်မကောင်းလုံးဝမပြစ်မအပ်ပါဤယုတ်ဤနံဤခန္ဓာကိုယ်ဤအသက်တည်တံ့ခိုင်မြဲနေသောကာလပတ်လုံးပြစ်မခြင်းစော်ကားခြင်းရိုင်းပြစွာဆက်ဆံခြင်းလုံးဝမပြုသင့်ပါမပြုထိုက်ပါမပြုကောင်းပါထို့အပြင်တမာရိတရားကိုမြင်မြန်ရရှိလိုပါလင်ကုသိုလ်တရားကိုမြန်မြန်ရရှိလိုပါလင်စိတ်ချမ်းသာကိုချမ်းသာရရှိလိုပါလင်ဒိုအနန္တောအနန္တ၅ပါးအမြဲမပြတ်ယိုသိရပါမည်ပူဇော်ကြောရပါမည်အာကိုအာထာပြုရပါမည်အမြဲတမ်းကျေးဇူးဂုဏ်တရားများကိုအမတ်ရနေရပါမည်ထိုအနန္တောအနန္တ၅ပါးစလုံးကိုဖြစ်စေအနန္တောအနန္တ၅ပါးမှတစ်ပါးပါးကိုဖြစ်စေနှစ်ပါးသုံးပါးကိုဖြစ်စေပြင့်မာမိခြင်းစော်ကားမိခြင်းရင်ပြစွာဆက်ဆံမိခြင်းရှိလာပါကမတ်တရားဘုတရားနိဗ္ဗာန်ရောက်ကြောင်းတရားများကိုတားဆီးပိတ်ပင်လာသည့်အထိအာကုသို့ကြီးမားလာရပါတော့သည်ဖြစ်လျာဘဝတိုင်းအာထုတ်သမျှတရားများသည်အရာမထင်ပဲသဲသေးရည်သွန်းဖြစ်နေတတ်ပါသည်ဖြစ်လျာဘဝတိုင်းမှာဆင်းရဲဒုက္ခများစွာနှင့်ရင်ဆိုင်ရနိုင်သည်၎င်းဖြင့်ယခုပြစ္ဆုတ်ပံဘဝမှာပင်ကုန်းလန်းသွားလင်ဘေးတွေ့အနည်းအတွေ့တတ်သည်ရေလန်းသွားလင်ဘေးတွေ့အနည်းတွေ့တတ်သည်လေလန်းသွားလင်ဘေးတွေ့အနည်းတွေ့တတ်သည်စီးပွားရေးကျန်းမာရေးများချွတ်ချုံကြဆင်းပြီးပျက်စီးတတ်ပါသည်ထို့ကြောင့်ဗုဒ္ဓဘာသာဝင်တိုင်းအနန္တောအနန္တ၅ပါးစိတ်မနှောပင်ဖြစ်စေမပြင့်မာကောင်းမစော်ကားကောင်းတတိရှိကြပါစေပြင့်မာစော်ကားမိလာပါကအစိတ်ပြင်းထန်သောမွေပွေးအကောင်တသိန်းကိုကိုက်မိထားတာထက်အလွန်အမင်းကြောက်စရာကောင်းလာသောဘဝမျိုးကိုကြားရောက်နိုင်ပါကြောင်းတတိထားကြရန်လိုအပ်လာပါသည်အထူးမှတ်ချက်မိမိအင်ဂေဟာ၌ဖျားစင်များမှာလဲဗန်အိုထားရှိလင်ငါးအိုမိပူဇော်လင်ငါးတိုင်ရေကက်လင်ငါးခွက်အမွေးတိုင်ပူဇော်လင်ငါးတိုင်ဇွန်ကဲပွဲဘောစင်ကက်လူလင်ငါးပွဲကက်လူရပါမည်ဖျားတရားတန်ကားမိပါစရာအနန္တောအနန္တ၅ပါးရှိ၍ထိုအနန္တောအနန္တ၅ပါးကိုရည်ရွယ်ကားဖျားဥထားလင်၅အိုစွန့်ကက်လူလင်၅ပွဲရေကက်လူလင်၅ခွက်မိပူဇော်လင်၅တိုင်ထွန်းဗုဒ္ဓဘာသာဝင်ပုဂ္ဂိုလ်တိုင်းသည်မိမိဘဝတွင်ပြည့်စုံအောင်ဖူလုံအောင်ဆောင်ရွက်သင့်သည်ဖျားတရားတန်ခါယန္နာ၃ပါးသည်လောကုတ္တရာတရားစစ်စစ်ဖြစ်၍မိဘဆရာ၂ပါးသည်ကျေးဇူးရှင်ကျေးဇူးရှိသောပုဂ္ဂိုလ်များဖြစ်၍ဖျားနှင့်တကိုင်းတည်းပြထားခြင်းကြောင့်မိမိဖျားစဉ်မှာပန်းဦးထားလင်ငါးဦးထားပါမှပြည့်စုံပူလုံနိုင်သည်စွန်ငါးပွဲကပ်ပါမှပြည့်စုံပူလုံနိုင်သည်မိငါတိုင်ထွန်းလူပါမှပြည့်ဝစုံလင်နိုင်သည်ကိုသတိပြုပါဤကဘာလောကကြီးထဲမှာရှိကြကုန်သောဗုဒ္ဓဘာသာဝင်ပုဂ္ဂိုလ်မှန်သမျှသည်လောကီအကျိုးတရားများအတွက်၎င်းလောကုတ္တရာအကျိုးတရားများအတွက်၎င်းပြည့်ပြည့်စုံစုံအကျိုးပေးနိုင်ဖို့အတွက်ပြည့်ပြည့်ဝဝစုံလင်စွာပေးလာနိုင်ဖို့အတွက်ဤအနန္တောအနန္တ၅ပါးအားဤအတိုင်းမိမိဖျားစင်ပေါ်မှာပြည့်စုံလပအောင်ပူဇော်ကိုးကွယ်သင့်သည်ဟုမှတ်ယူရပါမည်ဟိတတိဋ္ဌိပကာသနီချံဝေပုံလားရာမဆရာတော်ယခုဘီယိုမာပါဝင်းနှင့်ရုတ်တန်ဓာတ်ပုံစာသားများအတွက်မူရင်းဖန်တီးသူများကိုခွဲ့တစ်ပေးပါれဘီယိုအသင်းများကြည့်ရှုဖို့ subscribe လုပ်သွားပေးပါဦးအဆုံးအထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်